မင်္ဂလာပါရှင်အဲထိန်းနဲ့ W Entertainment နဲ့ collaboration လေးတစ်ခုလုပ်ထားပါတယ်အဲ့ဒါဘာလဲဆိုတော့စောင့်ကြည့်ပေးပါနော် Something new is coming soon. Bye.